ဒါကြောင့်တို့ဗုဒ္ဓဘာသာဗမာလူမျိုးတွေပြီးတတ်တဲ့အရောဂါစားပြီးတော့တရဏဂုံဆောက်ပြီးကြဗုဒ္ဓံတရဏဂိသာမိဓမ္မတရဏဂိသာမိသံဃာတရဏဂိသာမိဟုတ်လားမှန်ပါရဲ့စားအဲ့ဒီယန္နာသုံးပါးအပြန်တရဏဂုံထိုက်တယ်ကိုးွယ်တိုက်တယ်စိကတ်တိုက်တယ်ဆိုတာလောကရှိသေးရဲ့မရှိပါဘူးရှိရင်တရဏဂုံတွေဟောရမှာပေါ့ကွာနော်မှန်ပါရဲ့စားကိုးွယ်တိုက်တယ်စိကတ်တိုက်တယ်ဆိုတာဒီသုံးမျိုးရဲ့ရှိဒီသုံးပါးရှိဒါတရဏဂုံသုံးပါးဟုတ်ကဲ့မှန်ပါရဲ့စားတရဏဂုံသုံးပါးဗုဒ္ဓတရဏဂိသာဗုဒ္ဓနဲ့ဆိုပြကိုရဏကိုတရဏတရဏဣတိကိုးွယ်လူတရားသုံးအောင်ပြီးကိုရာဟူ၍ကိစ္ဆာမိစိကပ်ပါ၏ဒီတော်ဒီနဲ့ဆိုပြကိုရဏကိုကိုးွယ်ရာဟူ၍စိကပ်ပါတယ်တရဏတရဏဣတိကိုးွယ်လူတရားသုံးအောင်ပြီးကိုရာဟူ၍ကိစ္ဆာမိစိကပ်ပါ၏ဒါဆိုပြကိုရဏခေါ်ရဘူးတော့ဝိနည်းပြီးဓမ္မတိဟုသောသမကန္နာ7400တိဟုသောတရားယရဏတဏိမေလိတာပုရိဒနိဗ္ဗာန်ဆိုတဲ့တရားယရဏတကြီးကိုကိုယ်ွယ်စိကရာဟူ၍ကိုယ်ွယ်ရာဟူ၍စိကပါ၏သံဃာပရမတ္ထသံဃာသမုဒိသင်္ဃာတော်အရှင်မြတ်များကိုတရဏတရဏဣတိကိုယ်ွယ်လိတဲ့ပေါင်းပြီးကိုရာ၍ကိစ္စပြီးစိကပါ၏ဒါကြောင့်ကိုရောမြတ်ရေနှစ်ပေါက်ဖွားလာတော့သားတော်သမီးတော်ပြစ်ကြတဲ့သံဃာတော်အရှင်မြတ်ကိုလည်းကိုယ်ွယ်ရာဟူ၍စိကပါ၏ဟုတ်ကဲ့မှန်ပါရဲ့ဆရာအဲ့လိုလားအမှားတော့ကိုယ်ွယ်လေးပဲတရဏဂုံခေါ်ဒီတော့သီလနဲ့လူချကြတော့တို့ဘုရားတရားသံဃာယရဏတလုံးမှာကိုးကွယ်တဲ့ပုဂ္ဂိုလ်တွေကြတော့ကောင်းကျိုးချမ်းသာအမှန်ပေးလားပေးပါဗျာပေးမယ်တဲ့ဒါကြီးလို့ဘုရားကြီးလည်းဘုရားမှန်ကိုကနော်မှန်ပါရဲ့ဆရာဘုရားမှန်ကဟောတဲ့တရားဆိုတော့တရားလည်းမှန်မလားမှန်ပါပါဆရာတရားမှန်နဲ့ကျင့်ကြံပွားများအားထုတ်လာလို့ဖြစ်ပေါ်လာတဲ့သင်္ဃာကြတော့သင်္ဃာလည်းမှန်ဘူးလားမှန်ပါရဲ့ဆရာမှန်တယ်အကုန်မှန်နော်မှန်ပါရဲ့ဆရာအဲ့ဒါပြန်ပြကြည့်ဘုရားကမှားနေရောဟုတ်လားမှန်ပါရဲ့ဆရာဘုရားမှန်တယ်အဲ့ဒီဘုရားမှန်ကဟောတဲ့တရားကြမှန်မဟုတ်လားမမှန်နိုင်ပါဘူးဆရာဒါပေမဲ့ဘုရားမှန်တော့တရားမှဖြစ်လာတာပေါ့နော်မှန်ပါရဲ့ဆရာအဲ့ဒီတရားမှကိုကျင့်ကြံပွားများအားထုတ်အဟုတ်မှလို့လှုပ်လာတဲ့ပေါက်ဖွားလာတဲ့သင်္ဃာကြတော့သင်္ဃာမှားအောင်လားမမှန်တော့ပါဘူးဆရာသင်္ဃာလည်းသင်္ဃာမှားယူဖြစ်ငါပြကြတော့အောင်တော့ကဘေးကြီးဘုန်းကြီးနေတွေ့ဘူးလားမတွေ့ဘူးပါဘူးနော်အဲ့ဒါကြီးသူတို့လည်းသတော်တဲ့ဥပဇင်းတဲ့အာမကူရင်တဲ့ငါဘင်းကြောင့်တခါရောက်ဘူးတဲ့သူတို့ကြည့်တော့ဝိလုံဝါကြီးဝိလို့ဘုစိတ်ကလည်းတရောင်ဒီပန်းလောက်ရှိတယ်သူတို့လည်းသတော်ရှိတယ်ဂိုင်းလောက်ရှိတယ်ဥပဇင်းရှိတယ်ကိုရင်ရှိတယ်အမျိုးပေါ့ကွာနော်မှန်ပါပါဆရာအဲ့ဒါနေရထိုင်တာလည်းနေလဲဆိုတော့သူလူနဲ့မထူတာဘူးအချိန်တိုင်းသဘောရအမြဲထိုင်ဘူးကညရဲစနေတာပါပဲအချိန်ကြီးပါပဲနော်မှန်ပါပါဆရာအဲ့ဒါလုံနေအဲ့ဒါသူတို့ကိုသူတို့သတော်တဲ့ဂိုင်းတောက်တဲ့ဥစင်းတဲ့ကိုရင်တဲ့တန်းလေးကိုခွဲပြီးတော့လုပ်နေကြတယ်။ကဲအဲ့ဒီဘင်းကြီးခန့်လာတဲ့သင်္ဃာတွေကြတော့သင်္ဃာဟုတ်ကြီးရဲ့မဟုတ်ပါဘူး။ဘယ်ဟုတ်လို့ကသူယူလို့နဲ့တရားမှဟုတ်မှဟုတ်ပဲဘူးကွာနော်။မှန်ပါရဲ့ဆရာ။တရားမှန်လို့လားမှန်ပါရဲ့ဆရာ။တရားမှန်တော့မှန်တယ်ပြီးတော့ဘုရားမဟောထားတာဘူးကွာနော်။မှန်ပါရဲ့ဆရာ။ဘုရားမလည်းဘယ်လိုလဲပြီးတော့သူတို့တိုင်းကဘုရားမေးလို့ကြတော့လည်းကောင်းတယ်လက်ညှိုးထိုးကြ။ကောင်းတယ်လက်ညှိုးထိုးကြတယ်။ဘယ်တော့မှမရှင်းလင်းနိုင်တဲ့အနေအားဖြင့်ဘယ်သူမှမမြင်နိုင်တဲ့အနေအားဖြင့်ကောင်းငင်ဘုံဘုရားရှိတယ်ဆိုလည်းသူထိုးပြကောင်းငင်ဘုံမော့ဖူးနေရတာနော်မှန်ပါတယ်ဆရာအဲ့ဒါကြီးဘုရားမှတော့တရားမှတော့ကံကမှဟုတ်လားမှန်ပါတယ်ဆရာအေးဒါကြောင့်အဲ့ဒီလိုငါကူပြောထားတဲ့တတ္တဝါမှန်မှန်ညပြီလောကကြီးမှာအာကိုရရှာကြတယ်ကိုးဝေရရှာကြတယ်ဆိုတဲ့အနေအားဖြင့်ရှားပြီးတော့ကိုးဝေတာဒါဆိုလိုတာဒါဘုရားခေါ်ဘုရားရှာကြတာပဲရှားဘူးလားရှားပါလေဆရာအမျိုးကြီးတယ်ခဏဒီတိုင်းရှိတယ်နောင်လည်းရှိမှာပါပဲဒါကမှမိရမှာလေကြောက်ဒီတိုင်းမှာတတ်တော်ဆိုတော့ဒီတိုင်းပဲကိုယ်ကိုယ်ရရှာကြတယ်အာကိုယ်ရှာကြတယ်ကာကိုယ်ရှာကြတယ်အဲ့ရနေလဲဆိုတော့အာကိုယ်ရကိုယ်ကိုယ်ရရှာတယ်ဆိုတဲ့သူတို့အာကိုယ်တဲ့ပုဂ္ဂိုလ်သူတို့ကိုယ်ကိုယ်တဲ့ပုဂ္ဂိုလ်ဟာသူတို့ရဲ့အထက်တန်းကြလို့လားကြလို့ပါအထက်တန်းကြနေဆိုတော့ကိုယ်အောက်ကဟုတ်ကနော်မှန်ပါပဲဆရာအထက်တန်းကြတဲ့ပုဂ္ဂိုလ်ကိုအောက်လူကကြည့်လို့ရှိရင်မော်ကြည့်ရဟုတ်လားမှန်ပါလားဆရာဟုတ်လားဟုတ်လားမှန်ပါလားဆရာအေးဒါနာနာတ္တအုံလောကနာဆိုတဲ့အထက်မော်ကြည့်အာလုသောတတ္တဝါများသည်တဲ့အာကိုးစရာအနေကိုးဝေယဟူသောအနေနဲ့အမြတ်တလို့ဖျားလို့အပေါ်ကိုမော့၍ကြည့်မျောနေကြ၏ကိုယ်ပါလည်းကိုယ်လက်ကလေးရှိလို့ရှိခိုးဟုတ်လားမှန်ပါလားဆရာအဲ့ဒါကိုယ်ယုံကြည်ခြင်းနဲ့ကိုနေတာဒါရဲ့သူနဲ့သူဘာသာရေးဆိုတာပုဂ္ဂိုလ်ကနှိမ့်နေစေရပြောအောင်
ကိုယုံကြည်တဲ့ကိုကနော်မှန်ပါတယ်ဆရာပြောဘယ်နိုင်ငံဆိုပြည်တိုင်းဆိုအများလည်းပဲဒီဘာသာနဲ့ပတ်သက်ပြီးတော့အခွင့်အရေးပေးထားတာရှိတယ်ကိုယုံကြည်တာကိုလွတ်လွတ်လပ်လပ်ကိုစီကတ်နိုင်တယ်တဲ့တောင်းတဲ့တရားအနောက်ဆိုပေးရဘူးနော်မှန်ပါတယ်ဆရာဒါမပြောအောင်တည်းဒါကိုယုံကြည်လို့ကိုယ်တဲ့ဘာသာကိုကိုတတ်ကြွနားလည်အောင်ကြိုးစားမယ်အခြေပိုင်အောင်ခိုင်အောင်လုပ်ရမယ်ကိုတရားဒါကြီးတစ်ဖက်သားဘာသာကိုမစော်ကားနဲ့မပြင်းမနဲ့မပြောနဲ့သူတိုက်ကြလို့လွတ်လွတ်လပ်လပ်သူယုံကြည်ချက်အတိုင်းသူကိုယ်ကိုစီကတ်ပါစေဒါပြည်တိုင်းဆိုရရဲ့လောကဝတ္တရားအန္တရာယ်ချင်းခွင့်လွတ်ထားတာအေးဒါအမှားတော့ဒါဘာလို့ပြောနေလဲဆိုတော့အခုနကစောစောပြောရတယ်နဲ့တော်ကြီးကိုယ်ွယ်တယ်တောင်ကြီးကိုယ်ွယ်တယ်ပြပြဝပင်ကြီးကိုယ်ွယ်တယ်မိကိုယ်ွယ်တယ်နေကိုယ်ွယ်တယ်လကိုယ်ွယ်တယ်မြေချောင်းကနာကိုယ်ွယ်တယ်ကိုယ်ဟုတ်လားကိုယ်ရပါလားဆရာပြီးတော့ကောင်းငင်ဘုံကိုယ်ွယ်တယ်အဲ့ဒါကိုယ်ယုံကြည်နဲ့ကိုယ်ွယ်နေကြတာအမှားတော့ဒါဖရာအနေထားပြီးတော့ကိုယ်ွယ်တာအဲ့ဒီဖရာတွေမှန်လားမှန်ပါဘူးဆရာသူတို့ကိုယ်ွယ်တယ်ဖရာလောက်တဲ့ဖရာတွေကမှန်သေးရဲ့လားမမှန်တော့ပါဘူးမမှန်ဘူးကွာမမှန်ရင်ဒါလည်းသူတို့ကိုယ်ွယ်ရှိတဲ့အကျိုးဝိသေသရပါလားရပါအောင်ဆရာကောင်းကျိုးချမ်းသာဖြစ်နိုင်ပါမလားမဖြစ်ပါဘူးဆရာအာကိုလို့ခီးရောက်ကြလားမရောက်ပါဘူးဆရာတို့အတန်ကွယ်လူလားတို့ကာကွယ်နိုင်ပါမလားမကာကွယ်နိုင်ပါဘူးဆရာအဲ့ဒီဆိုကြပါလို့ကသူဘုရားမှပြီးတော့ကိုယ်ွယ်နေတာဘုရားမှလို့ကိုယ်ွယ်တယ်ကိုယ်ွယ်တဲ့ဘုရားတော့ဘုံပေါ့လေတစ်ပင်ဝပင်ကြီးကိုယ်ွယ်နေတာဘုရားပဲယုံကြည်ရက်နဲ့ပင်စင်းရင်ကိုယ်ွယ်နေတယ်ဆိုတော့ပင်စင်းကငါကိုယ်ွယ်တဲ့ဘုရားပဲငါအာကိုထားတာငါရဲ့အတန်ကွယ်ကြီးရဲ့ကိုယ်ွယ်အဲ့ဒီပင်စင်းကိုယ်ွယ်ခြင်းကသူအမှန်တောက်တယ်ဆိုတော့အပယ်လေးကမလန်းအောင်ပင်စင်းရတားပြခဲ့တာတားနိုင်အောင်ဆရာဟောတားနိုင်နော်မှန်ပါရဲ့ဆရာအေးဒါသူလူတော့ကောင်းကျိုးချမ်းသာကိုပြနေမပေးပါဘူးဆရာပေးနိုင်ဘူးကွာအဲ့ဒါမှလည်းဆိုပေးကြည့်တော့ဒါဖယားမှနေတယ်ကြောက်ကြမကောင်းလားကောင်းပါဘူးဖယားမှားတယ်ဘေးတဲ့ဘာမှအကျိုးစီးပွားရှာမရအလားကအချိန်ရှုံးပြီးတော့ပြန်မှန်းခံရဘာလို့လဲမကိုးကွယ်တိုက်သောပုဂ္ဂိုလ်ကိုးကွယ်လို့မဟုတ်လားမှန်ပါရဲ့ဆရာကိုးကွယ်ဆိုတာတရဏဂုံပါပဲဒါကြောင့်ကိုးကွယ်တိုက်တာဘယ်လိုလဲဆိုတော့ဘုရားတရားပန်ကအစ်စ်အဲ့ဒါကြမှာကိုအားကိုးတဲ့တိုင်ခရီးနဲ့ရောက်တယ်ကိုအကာကွယ်လူလာတဲ့တိုင်နဲ့ကာကွယ်လည်းပြေးနိုင်တယ်တကူအိဋ္ဌိပါအားဖြင့်အတိတ်ရပဲလေးကမလားချင်းမလားအောင်ကြိုးစားရင်ဒီရဏနာတို့မှအများကြီးကိုယ်ဝင်နေရှင်မကြနိုင်ဘူးမရောက်နိုင်ဘူးသိရဲ့ကောင်းရချမ်းသာကိုယ်လူလာတဲ့ကောင်းချမ်းသာပေးရမယ်အမှားအဲ့လိုလာတယ်ဒါကြီးတွေဘုရားရှိလို့တရားရှိလို့သံဃာရှိလို့ဘုရားရှိကဟောတော့လေတရားအရှိအမှန်ဖြစ်လာတယ်တရားရှိကိုယူကျင့်ကြတယ်သံဃာရှိဖြစ်တယ်ဟုတ်လားမှန်ပါရဲ့ဆရာဒါကြောင့်နံပါတ်2ဆိုတဲ့ဝိနိပါဒနာနာတ္တဥနောကနာဘေးဟာဖြစ်ရဘဝမှာဘုရားမှန်းတယ်တွေ့တတ်တဲ့ဘေးခေါ်အဲ့ဒါလည်းသတ္တဝါတွေတောက်ထုံးမိုးမြော်နဲ့ခံနေလိုက်ကြတာလို့ဘုရားမှာတွေနဲ့တွေ့နေကြပြီဘုရားဘုရားနဲ့ဘုရားလုပ်ပြီးကိုယ်ွယ်နေကြပြီဟုတ်ကဲ့မှန်ပါတယ်ဆရာကြောက်ကြမကောင်းလားကောင်းပါလားဆရာအဲ့ဒါကြောက်ကြကောင်းဒါဘုရားမှာတဲ့ဘေးဒါပေမဲ့ဒုလူစုတွေသေချာတွေ့ပြီးတော့ကအခုဖရေဖြစ်ဖရာမတေဖြစ်တရားမသံဃာဖြစ်သံဃာမှန်နဲ့လာပြီးတွေ့ကြတဲ့ဒုလူမျိုးတွေကြတော့ဖရာလည်းအစ်စ်တရားလည်းအစ်စ်သံဃာလည်းအစ်စ်ဖရာစစ်ပုံစင်ပြီးမှသေချာကြီးသူများဖရာလို့မရေမရမပြေးမချသဝေဆိုဝံမဟုတ်ပါဘူးဘယ်ဖရာရှိဖရာစစ်တန်းထုတ်ကြည့်ပါဖရာတွေရှိတယ်တော့အင်္ဂါနဲ့ညီရလားမညီရလားလို့ညီဖို့နေတာရာဇဝင်တော်မေးကြဟိုကမွေးလာဒီကမွေးလာတို့နဲ့ငါကဲအချင်းကပြောတာဟုတ်ပါဘူးဘာမှခြေမိစမ်းချဘူးလို့မရဘူးတို့ကရာဇဝင်ထင်ရှားကြီးနဲ့လာတယ်ပြီးတော့ခရရှိရောက်ကြတော့လောကသုံးပါဘုရားလို့ဝန်ခံပြန်တော့ဘုရားကိုပြရတော့အမိတရားလည်းရှိရမယ်နော်မှန်ပါတယ်ဆရာဘုရားမှာရှိနေတော့ဂုံကလည်းရှိရမယ်ဒါကြောင့်မြတ်စွာဘုရားကိုရမြတ်ဂုံတော်9ပါဣတိပိသောဘဝရဏမနာလို့ရရမရဘူးဘယ်တော့ကြက်တာရှင်းလည်းရှင်းတယ်ကောင်းမယ်ဘုရားဂုဏ်တော်ဆိုတာကြည့်ရတယ်ကွဘုရားဂုဏ်တရားဂုဏ်သံဃာဂုဏ်ဂုဏ်တော်လေးများကြည့်ရတယ်ဟဲ့ကြည့်ပြီးတော့အများကြီးရုပ်ဖတ်တဆေးရတယ်နားရလားနားလားဒီနေ့ခါလေးငါဘုရားတရားသံဃာယရဏနာသုံးကဂုဏ်တော်ကိုကကြည့်လို့ငါတခါပြောဘူးခဏဒီပါရဂုဏ်တော်ရတယ်ကဗုဒ္ဓဘာသာဗမာလူမျိုးဆိုပြီးတော့ရှေ့ဆရာကြီးဟိုကမဲ့ဥစားကဒါမင်းကပြောရတာမင်းလူတွေအများကြီးပဲကွာငါလည်းသိပါဂုဏ်တော်ဆိုတာဘာမှကိုမသိတဲ့လူရှိ
Ini di bawah kan nama-nama dah wujud kan nama-nama dulu loga wujud sudah kuno gua. Nama apa yang ada kajian no? Siapa? Jeda. Nyeri jual ya kuat. Payah kuno jo. Dah bodoh negeri kemenang siapa? Tuan lain ni dah ini dah bodoh negeri kemenang siapa ni? Apa nak tambuh si? Payah kuno jitu awam. Kalau kuno kuba mata bahagian sedang tu lara tambuh belusi dia sudah terhori lebih balik. Hari kuno kuba ni macam janji payah selam lalu. Di kuno kuba nama tu punya yang orang ubah. Lu loga luria le yang orang ubah, na loga nadia le yang orang ubah, jemaah loga jemaah le yang orang ubah. Tu ini kaji ni bahasa sini. Di kuno kuba lu jemaah suruh lu dah lu kita ubah. Kaulah mana rasa? Lu terbawa aja ya lah kuno kuba ku. Hari kuno kuba ni biasa dia payah sudah tertiga mabal. Hari macam dia kanai payah mak kau. Nah, mana rasa? Hari kuno gua ni jenis ni lepas kiasi mati malah ada dia ada ni aja. Ibu dua orang nama-nama dah apa? Kalau tu kujen sih lari kajar lesa gado. Luna jamatlah dua dia. Pelu be. Di kuno jadi lu jenis sudah yang kau ni lupa bala. Dah saja kurangnya mulu. Lu jenis kemana tu baru di subang. Kijin sibu atu payah atu yau sama. Ya ada kuno mula lah desa ni. Eri jangan payah je kuarau, bapian je sini, na nama rasa. Hubian rasa je. Tak kuno masana cabulu maya. Kau lah nama rasa. Tapi itu mana menurut ladi. Payah asyik mana ladi lah. Tu payah asyik mana kolej dia aja mawa umlah. Mana rasa? Malu. Melibar, pulibar, meiban, periad. Dia asyik cahaya. Media libar, pulibar, libar, meiban dia kuah. No, mana rasa? Hari dia tu ini bila masuk dia beri kata mau dekade, dah beri aku. Beri dekade. Oh, lesa kira payah asyik payah amanga. Horo budo payah asyik payah amani tuai labi. Dia itu melibat dia, pulibat dia, meiban dia. Bila masuk ini bila masuk dia beri dia. Kau lah mana rasa? Dia. Payah mat dulu. Tapi ada buku honda joran dia mau babu. Tapi nak keken nere dia bal. Payah mat dia buku mah honda dia mau babu. Kalau nene keken dia, dia mani bola. Dia mani go. Dia betul ya dah you dia tu dia mani cikan dah dia jenjang buamnya atu do. Tengah roli pauan lah je, tengah roli pil lah je. Jadi dia mani jenjang buamnya atu le, tengah roli pil jauh lah, di tengah mana lah? Mana lah je? Oh tengah roli je le, tengah aman pil. Nak mana rasa? Loga ya cakap ini, tu now tema jadi tangguria CGB dan nak bayi mah. Tangguria kan dia dah tangan ini dapat dia ati jom sijal, jom sangat sijal. Bangga dengan ada kaji lagi juga. Kalau dia sudah terus dia puji dia, memari ni, kan no? Mana rasa? Memari ni, enam jun dia puji. Enam jun dia puji dia go, enam juga ni dia puji ya. Tanya menyuruh mabang dan lu suruh ati jom dia sijal. Ini jumlah naya, karena bagi jadi alih dah dia dunia macam. Enam jun dia puji dia, ni lu jangan macam lu suruh. Enam jun dia puji dia juga. Nembi suatu hari mak digum si jalu. Ada asuran dia siapa biar. Lesi jauh ni dia mah. Memang ada enam jun dia puji dia mania. Abian cuaca lesi jauh ni. Memang mesti dia puji dia nezi. Asuran orang kan tak biar. Ada memang dia puji dia tidak mendia. Era mana kain hina na kain tu kemaji ni. Hari Buddha bala ayuara ni kau yang buat jalan ni suri. Nak nama rasa. Era penengan sih dulu puji kau ni deh. Nah kerana tu ni deh puji dia, nah ni macam puji dia nyar. Nah yang sih deh puji tak mesti dah. Ne, era ji dulu le. Kalau kau biar mana aja ni pun baru dulu suruh. Dulu dia mana deh. Dulu dia mana dulu dia jadi alu kau bawa mau nak. Dulu dia baru mana le lu biru.
ဒီတရားစီမံခံခွဲပြီးဟောပြောနေတဲ့ပုဂ္ဂိုလ်ကဖယားမှမမှန်ပဲတဲ့သိမဟုတ်လားမှန်ပါလေဆရာဖယေတုဖယေအောင်ကဟောနေတာတဲ့ဖယားဝင်ခံပြီးတော့မဟုတ်တုတ်တွေလှုပ်နေကြတာတဲ့ဒါကြောင့်ဖယားမှရဲ့တရားမှတဲ့တရားမှတော့သံဃာလည်းမှသံဃာမှတော့အပြည့်လည်းမှားဒါကြောင့်တို့ဗုဒ္ဓဘာသာသာသနာထွန်းတဲ့နေရာနိုင်ငံကြီးမှာလာပြီးတော့ဖြစ်ကြတယ်ဗုဒ္ဓဘာသာအယူဝါဒရှိတဲ့ပုဂ္ဂိုလ်များသေချာပြန်ကြည့်ဖယားလည်းဖယားအမှန်အစစ်တရားလည်းတရားအမှန်အစစ်သံဃာလည်းသံဃာအမှန်အစစ်အဲ့ဒါဘုရားကြည့်ရလဲဘုရားဂုဏ်တော်9ပါးနဲ့ဘုရားအစစ်မှာပါနော်မှန်ပါလားဆရာတရားကြည့်ရတော့လာပြန်ပြီသူတို့လူငါလူလူကထားပြီးတော့ဟောကြံဟောပြောကြံပြောပြကြံပြလို့နဲ့တရားဟုတ်ပါဘူးတဲ့တရားလည်းဂုဏ်တော်6ပါးနဲ့ဟုတ်ကလားမှန်ပါလားဆရာတရားစစ်လားမစစ်လားဆိုဂုဏ်တော်6ပါးနဲ့စစ်ကြည့်တို့တဲ့ကြောင့်ကိုရမြဟောတဲ့တရားသုခတာအစဂုဏ်တော်6မျိုးရှိတယ်ဂုဏ်တော်6ပါးရှိတယ်အဲ့ဒါမှတ်တော့အတင်ခံနေတဲ့တရားအစစ်တွေတခါလာရင်တန်ခါဟောတဲ့တန်ခါလည်းပဲစစ်တမ်းအပြည့်စစ်ကြည့်သမှာလို့တန်ခါလည်းဂုံ9ပါးလို့ကျိုးလာတကူကနော်မှန်ပါရဲ့ဆရာအေးဘုရားလည်းဂုံတော်9ပါးအစစ်မခံလို့ဂုံတော်9ပါးအမှန်မရှိရင်ဘုရားမဟုတ်တရားလည်းဂုံတော်6ပါးမရှိရင်တရားရှိမဟုတ်တန်ခါလည်းဂုံတော်6ပါး9ပါးမရှိလို့ရှိရင်တန်ခါရှိမဟုတ်အခုတော့ဒုလူကြီးတွေဘယ်လောက်နေရကြဘုရားလည်းအစစ်အမှန်9ကိုရတယ်တရားလည်းအစစ်အမှန်9ကိုရလည်းတန်ခါလည်းအစစ်အမှန်9ကိုရဒါကြောင့်ငယ်စဉ်တန်းကြီးကလေးရာဆရာမိဘများသွန်သင်ကျအရာလူလားမြောက်ခင်တဲ့ကတို့ဗုဒ္ဓဘာသာဗမာလူမျိုးတွေတရဏဂုံဒီကြဆောက်ဒီကြဗုဒ္ဓသရဏကိသာမိဓမ္မသရဏကိသာမိသံဃာသရဏကိသာမိအဲ့ဒါတရဏဂုံဆောက်ဒီလာကြဒါပေမဲ့တချို့လူကလည်းဒီဗုဒ္ဓသရဏကိသာမိဆိုတာအတိတ်ကနားလေကြမှာလဲတော့ပေါ့ကွယ်ဒါလည်းမလဲလို့ရှိရင်လည်းပဲလဲတဲ့ပုဂ္ဂိုလ်များပြောပြပေးရတဲ့ဝတ္တရားရှိတယ်ဗုဒ္ဓသရဏကိသာမိဓမ္မသရဏကိသာမိသံဃာသရဏကိသာမိဗမာလူပြန်တော့အတိတ်ကဘာတဲ့အဲ့ဒါမှဗမာလူနားလည်မှပို့ပြီးတော့ယုံကြည်မှုရတော့ပါဘူးနော်မှန်ပါရဲ့ဆရာအဲ့ဒါလို့ကိုယ်ွယ်တိုက်တယ်စီးကပ်တိုက်တယ်ဆိုတဲ့အနေအားဖြင့်တရဏဂုံ3ပါးလို့ဒုဘုရားကိုယ်တော်ကလည်းခေါ်သွားဟုတ်ကဲ့လားမှန်ပါရဲ့ဆရာတရဏဂုံ3ပါးပြင်4ပါးကရှိသေးတယ်မရှိပါဘူးဆရာ3ပါးပြင်4ပါးရှိပါဘူး3ပါးပဲရှိအတိအကျတရဏဂုံ3ပါးဆိုကြမှာဗုဒ္ဓနာကိသာမိဗုဒ္ဓနာကိသာမိဓမ္မနာကိသာမိသံဃာနာကိသာမိတရဏဂုံနဲ့ဆောက်တည်ဘူးရဲ့ဆောက်တည်အဆောက်တည်ဘူးဟုတ်မှန်ပါလေတဲ့နဲ့တရဏဂုံမတည်ဘူးပေါ့နေဆိုတော့ဆိုပါအောင်မဆိုဘူးလေဆောက်တည်တာပါပဲဟာဒါတဲ့အတိတ်ရောသိရလားဗုဒ္ဓနာကိသာမိဆိုတာဘာဆိုတမလိုပြောတော့တူတူပြောတော့ပါလေဗုဒ္ဓမြတ်စွာဘုရားကိုအမေအတ္တိပါတိရောစံလို့ဆောင်တရဏကိုဝေယဟူရဲ့စိတ်ကပါလေကိစ္စပြီးတော့ထားခဲ့နော်ကိစ္စပြီးတော့ထားခဲ့ဗုဒ္ဓမြတ်စွာဘုရားကိုရဏကိုတရဏဣတိကိုယ်ဝယ်လီလံပေါ်မိဝရကိစ္စပြီးစိတ်ကပါနော်မှန်ပါတယ်ဆရာဘုရားကိုကိုယ်ဝယ်လီလံပေါ်မိကိုရဟူ၍တတိတော်စိတ်ကပါတယ်နားလေလားနားတော့အရှင်ဘုရားတတိတော်ကိုယ်ဝယ်မိကိုရဟူသောအနေအချင်းစိတ်ကပါဓမ္မရဏကိစ္စကိုဓမ္မတရားတော်မြတ်ကိုတရဏဣတိကိုယ်ဝယ်လီလံပေါ်မိကိုရဟူ၍ကိစ္စပြီးစိတ်ကပါတရားတော်မြတ်လည်းကိုယ်ဝယ်လီလံပေါ်မိကိုရဟူ၍ဘုရားတတိတော်စိတ်ကပါသံဃာတော်မြတ်ကိုတရဏဣတိကိုယ်ဝယ်လီလံပေါ်မိကိုရဟူ၍ကိစ္စပြီးစိတ်ကပါသမ္မာမောင်းမြတဲ့တရဏဂုံဖောက်တည်ရတရဏဂုံဆိုတာနော်မှန်ပါတယ်ဆရာစိတ်ထဲအဲ့လိုအောင်မြဟုတ်လားမှန်ပါတယ်ဆရာသုတ်ကလေးရစိတ်ထဲလည်းမှတ်ဩဘုရားငါကိုယ်ွယ်ပါတရားကိုယ်ွယ်ပါသံဃာတော်မြတ်ကိုယ်ွယ်ပါရွတ်ပါမတအကျိုးကြီးရဲ့ဘလူဘေးရငါတောင်ပဲလွတ်ကင်းနိုင်တယ်တဲ့တရဏဂုံဆောက်တည်တဲ့အကျိုးကနော်မှန်ပါတယ်ဆရာဒီတရဏဂုံရွတ်မိဖန်ပြီးတဲ့အတွက်ကိုသတ်မဲ့လာတဲ့ဘလူတော်ပြေးရဟုတ်လားမှန်ပါတယ်ဆရာတမနာအကျိုးကြီးပါဒါတရဏဂုံ3ပါးအဲ့ဒီလိုကိုယ်ကိုလီလျံပေါ်ပြီးကိုရဟူတဲ့အနေနဲ့စိကအပ်တဲ့တရဏဂုံ3ပါးအပြင်4ပါးကရှိသေးတယ်မရှိပါဘူးဆရာရှိနော်မှန်ပါတယ်ဆရာဘယ်လိုတို့က4ပါးမရှိတာပါကွာ4ပါးကပါ9ပါး6ပါးတော့ဖြစ်ကုန်ပေါ့ဘုရောပေါ်ကုန်ပွားခြင်းနဲ့ရှင်ဗုဒ္ဓတရဏကိစ္စမိဓမ္မတရဏကိစ္စမိသံဃာတရဏကိစ္စမိဒါဒီကနေ့ပွေးဒါဘုရားပန်းတို့ရေချတို့စီမီတို့ဆွမ်းတော်ဘောတို့ဒီကနေ့ကိုယ်ပဲနဲ့ကဘုံမင်းကောင်တရဏကိစ္စမိအောင်မင်းကောင်တရဏကိစ္စမိအောင်သိတိတရဏကိစ္စမိဖိုးပေါက်ကောင်တရဏကိစ္စဟာစုံလို့ဟာဟိုဘက်ကပြည့်ဟောတွေးတာကောင်နော်မှန်ပါတယ်ဆရာဟုတ်ကဲ့လားမှန်ပါတယ်ဆရာအမေဘုရားနဲ့တန်းနဲ့ဘုရားနဲ့ပူပြီး
နော်မှန်ပါတယ်ဆရာအဲ့လိုဖြစ်လာတယ်လို့အဲ့ဒါမကိုးကွယ်တိုက်တာတွေကိုးကွယ်စိတ်ကနေကြအဲ့ဒါလည်းတနည်းအားဖြင့်ဖယမခေါ်ဒါရနံပါတ်1နာနာဘဒဥနောကနာဘေးဗမာလူရှင်းရှင်းလေးပြောလိုက်ရဲ့ဖယမှားတော့ဘေးတဲ့ဟုတ်ကဲ့မှန်ပါတယ်ဆရာဖယမှားတော့ဘေးတဲ့ဖယမှားကုန်ကြပြီမှားဘူးလားမှားပါလို့ဆရာအဲ့ဒါမှားလို့မှားတာတို့လူရဲ့အကျိုးစီးပွားမပြည့်ရုံရှိမှာပဲလို့ဆိုတော်ပြီပေါ့ကွာနော်မှန်ပါတယ်ဆရာမဟုတ်ဘူးဒီလိုမဟုတ်ဘူးငနေတွေသူတို့လည်းကိုယ်ဝစီကလေးသူတို့လည်းအပေဆွဲဆောင်ပေကြီးကြအပေပေါင်းမှာဟုတ်ကွာနော်မှန်ပါတယ်ဆရာဟုတ်ကဲ့လားမှန်ပါတယ်ဆရာနှခန္ဓာရဲ့အနာကြောက်ကြကောင်းနှခန္ဓာရဲ့တခန္ဓာရမဟုတ်နှခန္အနာခမသိခင်လည်းသူတို့ကိုရှစ်ခိုးပြီးတော့အမြဲတည်းကိုယ်ွယ်နေရလေဒီဟုတ်လားမှန်ပါတယ်ဆရာပြီးတော့ငရဲကြမှာအေးငရဲလည်းကြာပြီမှတ်ရမှတ်ရတယ်နှခန္ဓာဟုတ်လားနှခန္ဓာပါအေးအားပေးရလည်းမရောက်အားပေးရလည်းမရောက်ကိုယ်ွယ်လည်းမရောက်တဲ့အပြင်ပြီးပြီးချမ်းမဲ့အပယ်လေးပါလည်းလာအောင်မယ်ခရမှားတဲ့အတွက်မှတ်ရမှတ်ရတယ်အဲ့ဒါနာနာသတ္တဥနောကနာဘီနံပါတ်3ဒုစရိတဘီမှတ်ရတယ်နံပါတ်3ပါလေဒုစရိတဘီပါဆရာဒုစရိတဘီဗမာလိုပြန်တော့အကျင့်မှားတော့ဘေးခွန်ဟုတ်လားမှန်ပါတယ်ဆရာဗမာလိုပြန်တော့ဘာကွာအကျင့်မှားတော့ဘေးပါဆရာအကျင့်မှားတော့ဘေးဒုစရိတအကျင့်မှားတော့ဘေးမကောင်းတဲ့ဖြစ်ကျင့်နေတယ်ဟုတ်လားမှန်ပါတယ်ဆရာမကောင်းတဲ့ဖြစ်ကျင့်နေတယ်ဆိုတော့ဘယ်လိုမှားနေတာတုံးတဲ့မှားဖို့မှားပြီးပြောကြမှာဆိုတော့တကယ်မကျင့်ကောင်းတဲ့မကျင့်အပ်တဲ့ကင်္ဂါဝါလူတဲစီမကပွင့်တော်မူကြတဲ့ဘုရားကိုရောမြတ်တွေမကျင့်ကောင်းမှုမကျင့်အပ်ဘူးလို့တားမြစ်ထားတော့ဒုစရိုက်တရားကိုဟာမှန်ပါရဲ့ဆရာကျင့်ကောင်းတယ်ကျင့်နိုင်မှအကျိုးများတယ်ဆိုတဲ့အနေအချင်းအယူဆမှားပြီးတော့ဒုစရိုက်အနေအချင်းကျင့်ကြံပွားများအားထုတ်ခြင်းမှားပြီမှားမှာပေါ့တရားမှားပါဘူးကွနော်မှန်ပါရဲ့ဆရာဘုရားကမှားတော့တရားလာမှားကိုကနာနာသတ္တဥလောနာပိဋိနဲ့တွေ့တော့ဘုရားမှားတယ်နဲ့တွေ့တော့ဒီဘုရားမှားတာဟောတဲ့တရားမှားအောင်မလားမှန်တယ်ပါဦးဆရာအဲ့ဒါကဒုစရိုက်လုပ်ပြတယ်ဒုစရိုက်လုပ်ပြတယ်တော့ကြံပါဦးလားပြန်သွားပါဦးဆရာဒုစရိုက်နဲ့ဒုစရိုက်တော့သိရတယ်ဆရာဒုစရိုက်ဆိုတာဘာလဲမကောင်းဘူးလို့တာပါဟောမကောင်းတာကျင့်တာလားမှန်ပါတယ်ဆရာဒုစရိုက်ဆိုတာကောင်းတော့ကျင့်တာဟောကောင်းတော့ကျင့်မဒါတော့မဆိုးဘူးတော်လားဒုစရိုက်ကမကောင်းတဲ့အကျင့်ကျင့်တာလားမှန်ပါတယ်ဆရာဒုစရိုက်ကောင်းတဲ့အကျင့်ကျင့်တာလားမှန်ပါတယ်ဆရာဟောဒါပြည့်ဘေကုဏငါပြောတဲ့နံပါတ်2ဆိုတဲ့ဘုရားမှားတဲ့ဘေးတွေ့တဲ့နောက်ပိုင်းမှာဘာဖြစ်လာလဲဆိုတော့တရားမှားပြီလားမှားလာပါအကျင့်မှားပြီလားအကျင့်မှားလာပါတရားမှားတော့အကျင့်မှားတော့ဘောနော်မှန်ပါတယ်ဆရာအကျင့်ကဘယ်လိုမှားလဲဆိုတော့မကျင့်ကောင်းတဲ့မကောင်းသောဒုစရိုက်တရားကိုကျင့်ကောင်းတဲ့ကောင်းသောအကျင့်တရားဟူသောအနေနဲ့ပြောင်းပြန်ကျင့်ဟုတ်လားမှန်ပါတယ်ဆရာအမှန်တရားကြောက်ကောင်းတယ်တော့တွေ့ကြည့်အဲ့ဒါမျက်စိမရှိကြဘူးတဲ့ပညာမျက်စိမရှိကြဘူးလူကန်းကလမ်းသွားသလိုတဲ့ကိုလှုပ်တာကိုအဟုတ်ထင်ပြီးတော့သူစားပန်းစားအားထုတ်နေကြတယ်ဘယ်နဲ့လို့ဘယ်လိုအားထုတ်ဒါဒုစရိုက်ကိုသူ့ရဲ့ဟူသောအနေအချင်းကြောင်းပြန်ပြီးတော့ကြိုးစားအားထုတ်အလုပ်လုပ်နော်မှန်ပါတယ်ဆရာဒုစရိုက်ဆိုတာကာယကံတို့ဝစီကံတို့မနောကံတို့ကာယကံလည်းပါဠိပါဒဒိဋ္ဌကာမိတုအကြိုက်ကြပြီသူများတဲ့တာကျသူစားခိုးခြင်းအကြိုက်ရတယ်သူတို့လုပ်တဲ့မကောင်းဘူးဒုစရိုက်တွေအဲ့ဒါကျင်ကောင်းပါလားမကျင်ကောင်းပါဘူးဆရာမကျင်ကောင်းအဲ့ဒီမကျင်ကောင်းတဲ့ဒုစရိုက်တရားတွေကဘုရားအဆူဆူပွင့်တော်မူတဲ့ဒီလမ်းကျတဲ့ဒုစရိုက်များပြန်ခေါ်သွားတယ်ဟဲ့ဒါတွေမကျင်နဲ့နော်ကာကံသုံးပါးဝစီကံ၄ပါးနောက်က၃ပါးသူများတဲ့မတန်တဲ့သူစားမခိုးနဲ့သူများမလိမ့်နဲ့ပူပန်ပြောနဲ့အကြိုက်ကြပြီဒီလိုဒုစရိုက်7ပါးကိုဘုရားကိုရမတ်တွေတန်းပြီးတော်မူတဲ့မကောင်းတဲ့အကျင့်တွေဘာအကျင့်တွေဒုစရိုက်အကျင့်တွေခေါ်ကြီးအဲ့ဒါတွေကျင့်လို့ရှိရင်ပြည်ပြီးချမ်းတဲ့အပယ်လေးပါလမ်းလိမ့်မယ်ဘယ်လိုကမှန်ပါတယ်ဆရာအဲ့လိုခေါ်သွားတဲ့မကျင့်ကောင်းတဲ့ဒုစရိုက်တရားကိုပဲကျင့်ကောင်းတဲ့ဒုစရိုက်တရားအနေနဲ့ကျင့်ကြတယ်တဲ့ကိုတို့နေဘောကမှားလားမှားပါဘူးမှားပြီအဲ့ဒါဘယ်ကစရကမာတိရစရနော်မှန်ပါတယ်ဆရာတို့ကမာတိပုံပြပုံတွေခေါ်ကြတတ်ပြတဲ့အခါကျတော့ဒီနေရာအကျယ်တွင်းကမာတိပုံပြပုံပြအဲ့တော့ကမာတိကြီးတီထောင်ဖန်ဆင်းလာတဲ့အခါမှာကဘာစစ်မှာဖြစ်ပေါ်လာတဲ့လူတွေဟာသက်တမ်းကသင်္ချာသင်ချင်းမယုံမတက်အောင်ရှည်လျားလို့အဲ့ဒီကတည်းကတရားကြနောက်နာကြလာတော့အကျင့်စာရိုက်တဲ့ဖောက်ပြားလို့ဒီချိန်ကစရဥက္ကကရမင်းတို့ဥက္ကမုခမင်းတို့လက်ထက်ကစ
era le piuma de sua limimu la drupiare men de ko ana ji ma so de so le sang sa ji do min ko liမ်ပြီးတော့ကျန်းစာတိကျန်းစာဟောင်းဆိုပြီးတော့ရှင်မင်းရေးပြီးတော့ဆက်သွင်းကြဘယ်လိုလဲဆိုတော့ပုံညူပါပဲနော်မှန်ပါတယ်ဆရာပုံနာကတော့ကဘာဒီရပါဟေးသူ့ဘာပြီးကလိမ်နေပွားလဲရာဇဝင်တွင်နေဟာအဲ့ဒီစဉ်ခါတည်းကတစိုးလက်ဆောင်လိုချင်လုံးလို့လက်နက်ပကလိုချင်လုံးလို့ရှင်မင်းကြောက်တို့ပင်ကောအနေအချင်းကျန်းစာတိကျန်းစာဟောင်းအနေအချင်းရေးသားပြီးဆက်သွင်းကြအရှင်မင်းကြီးဘယ်တရားတော်စုတစ်ပင်ကြီးမှာဘယ်တရားကြက်တရားစိတ်တရားဝက်တရားနွားတရားအစိုက်တာပြအဲ့ဒါလူကြောင့်တွေနဲ့ရင်းနဲ့ပူဇော်လို့ရှိရင်ဘယင်မင်းတရားကြီးမှာဓာတ်တဲ့တကုတ်တူဆိုအာနုဘော်တွေတိုးလိုက်မယ်ကြီးမားလိုက်မယ်တူတူပြောတော့ကလေးကျွန်းအစိုးရလိမ့်မယ်လေးကျွန်းမင်းဆက်ရမယ်ဖြစ်လိမ့်မယ်ဆိုတဲ့အထိပေါ်လေးကြောက်တင်ပြီးတော့အဲ့ဒါလေးရေးတာပြီးဆက်သွင်းတော့ရှင်မင်းကအဟုတ်မှတ်လို့အဲ့ဒီနေရာဘယ်တရားကြက်တရားစိတ်တရားဝတ်တရားအစိုက်တာပြနွားတရားရပေါင်းများသွားပါဘူးနော်မှန်ပါတယ်ဆရာအဲ့ဒါဒီအကုန်လုံးသူ့ဘုံတို့ကိုအိဒီပါကောင်းကျိုးချမ်းသာမင်္ဂလာဖြစ်လိမ့်မယ်ဆိုတဲ့အနေအချင်းအဲ့ဒါဒီလေပြီးတော့လေချောင်းပြည့်နဲ့ရင်းတာပူဇော်တယ်ဟောကိုချင်းခါရဒီလိုမလားဘူးလားမှန်ပါတယ်ဆရာကြိုက်ကြည့်သမှာကွာသူကအသက်ရဲဆက်ဆက်လက်တဲ့ပါဏာတိပါဒအကုသိုလ်ကံကြီးဒုစရိုက်ကံကြီးလှုပ်ချင်းကြောင့်ကောင်းကျိုးချမ်းသာပေးကောင်းမှာမလားဟာပေးကောင်းပါဦးဆရာဟောသူတို့ကတော့ပေးကောင်းတယ်တဲ့ပေးရမယ်တဲ့လုံနိုင်လေပိုးရဲ့အကျိုးများတယ်ဒီမလားဘူးလားမှန်ပါတယ်ဆရာကဲဒါနဲ့ဒုစရိုက်ကျင့်မလို့လားကျင့်နေပါလေဆရာဒုစရိုက်ကိုသူ့ရဲ့ဟူသောအနေနဲ့ကျင့်ကြံပွားများအားထုတ်၏အဲ့ဒါဒုစရိတဘေးပဲဟုတ်ရဲ့မှန်ပါရဲ့ဆရာဒုစရိတဘေးမကောင်းတဲ့ဖြင့်ကျင့်သောဘေးကြီးခေါ်တယ်မကောင်းတဲ့ဖြင့်ကျင့်ကြံပွားများအားထုတ်သောဘေးကြီးသုံးနံပါတ်မှန်ပါရဲ့အဲ့ဒါကြီးတော့ကြောက်စရာကောင်းတယ်ဘာဖြစ်လို့ဒီဒုစရိုက်တရားကြီးကိုသူ့ရဲ့အနေအချင်းအကျင့်တွေမှားကြပါလိမ့်မှားမှာပေါ့တရားကမှားပေါ့ဟုတ်လို့တရားဘာလို့မှားပါလိမ့်မှားမှာပေါ့ဘုရားကမှားနေပေါ့ပဲနာနာတ္တဥလောကနာပြီးနော်မှန်ပါရဲ့ဆရာဘုရားမှနဲ့တွေ့ဘုရားကမှားနေမှမယ်သူဟောတဲ့တရားမှားပေါ့တရားမှားနဲ့တွေ့ဘုရားမှားနဲ့တွေ့တရားမှားနဲ့တွေ့မယ်တရားမှားနဲ့တွေ့အကျင့်မှားနဲ့တွေ့တော့ဒုစရိုက်ကိုသူ့ရဲ့မှတ်ထင်ပြီးတော့ကျင့်ကြံပွားများအားထုတ်ပြီးနေကြ၏အဲ့ဒါကမ္ဘာတိကြတာဂတိကြအောင်မယ်နောင်လည်းဒီတိုင်းပွားအောင်ပါပဲဒါဒီတိုင်းအဆက်နဲ့ပွားကြဒါတော့ပြောက်ကောင်းတော့ဟုတ်ပါဘူးဒီလိုပဲပွားမှာတယောက်မယုံကြည်တယောက်ယုံကြည်မှာပဲလို့တယောက်မလုပ်တယောက်လုပ်မှာပဲလို့ဒီတိုင်းပွားဟောဒါကြောင့်ပါဏာတိပါဒအစာကြီးတော့ကာယဝစီယမနောကဒီတော့ဒုစရိုက်စေဝတရားတွေကင်္ဂဝါလိပဲစီမကပွတ်တော်မူတဲ့ဘုရားကိုယ်တော်မြတ်အဆူဆူတွေကမကျင်ကောင်းမကြံကောင်းမလုံကောင်းတဲ့အမှန်ဆိုးကရုပ်မှာတော့အကုသိုလ်ဒုစရိုက်ဒုရဇူဝဆိုတဲ့တရားကြီးတွေမလုံကြနဲ့ဟဲ့ဒီလိုသူတော်ကောင်းပညာရှိအပေါင်းတွေကတန်းမြစ်ထားပြီးတဲ့အဲလိုမိစ္ဆာအယူမဖြူစင်တဲ့လူမျိုးတွေကအသိဉာဏ်မပါတော့ဒီတရားတွေကြိုးစားပြီးလုံနိုင်မှအကျိုးစီးပွားဖြစ်ထွန်းနိုင်တဲ့ကောင်းကျိုးချမ်းသာရနိုင်တယ်လို့ဒီလိုကြောင်းရပြန်မယူလားယူပါရဲ့ဆရာအဲ့ဒါဒုစရိတဘေးတဲ့ကိုင်းကောင်းပြီလားဗျအဲ့ဒီဒုစရိုက်တရားကြီးတွေမကျင်ကောင်းတဲ့ဒုစရိုက်တရားကြီးတွေကျင်ကောင်းတဲ့ဟူတော့အနေအချင်းအင်းတိုင်းအားရကျင့်လိုက်တော့ကအကုသိုလ်တွေပြုလားဖြစ်မှာလားဆရာအကုသိုလ်တွေဖြစ်တော့အဲ့ဒီအကုသိုလ်အကျင့်တွေကျင့်ပြီးတော့ပြေတော့ဘယ်ပေါင်းလို့ဒီလေးကကြံလာဆရာအေးမရေပေါင်းနော်မှန်ပါတယ်ဆရာနိရိယဘေးနားလဲပါဟောလေးနဲ့မရောက်ပါဘူးဒါသိကြကြီးဒုစရိတဘေးမကျင်ကောင်းသောဒုစရိုက်တရားတွေကိုကျင့်ကောင်းတဲ့ဟူသောအနေနဲ့ကျင့်ကြံလို့ရှိရင်ဒီဒီအချမ်းမဲ့၌အပယ်လေးပါးကိုမုတ်ချလာရ၏လေးနံပါတ်ပြီးနော်မှန်ပါတယ်ဆရာအဲ့ဒီဘယ်လိုဖြစ်လဲဆိုဘေးလေးပါကြားကြည့်လားပထမနံပါတ်1ကဝိနိဗ္ဗာန်ဘေးခရီးဝင်ရတော့ဘေးဒီဒီချမ်းမဲ့ခရီး၅ပါးလာကြရောက်ပြန်ရောက်နော်မှန်ပါတယ်ဆရာနံပါတ်2နာနာတ္တဥလောကနာဘေးဘုရားမှာတော့ဘေးဘုရားမှလို့ကိုးကွယ်နေတာတဲ့ဘုရားအစစ်အမှန်မှလို့ကိုးကွယ်နေတာဘုရားကမဟုတ်ဘူးတဲ့နားလားနံပါတ်3ဒုစရိတဘေးဘုရားမှမှပြောတရားလဲမှားရောပေါ့တဲ့ဟုတ်ကဲ့မှန်ပါတယ်ဆရာဘုရားမှရင်တရားမှားပေါ့တဲ့တရားမှလို့ရှိရင်အကျင့်မှန်မအောင်မလားမမှန်နိုင်တော့ဘူးဆရာ
Tao tông nằm bao giờ đu gì ra bên này là đi à chuyện mà lúc gì nè bên như sao này bên đi vào làm ấy đấy à chuyện mà này bên bao mấy bên đi vào làm à họ bên đi vào làm đấy rồi thì bên đi vào bây giờ gì nào thôi rồi cái chuyện này là sao ta cũng là được cái gì ra đấy anh em bây giờ ta cũng là được cái gì ra đấy bắt mà rồi Wini pada baby sama ada bayam ada tiada do be, kadi memelo be, baby sama bayam ada tiada ada kita ada tu bisnya luar ke. Kau nana kada ulang ada be duit, duitlah, bayam ada be ni duit, kau sama kau lah, kau nama ni ada dua ni, nana kada ulang ada be, bayam ada be ni duit ni ye, tu dia mama ulang, mana awak tu dia mama ya tu dia mama orang mama nak tu dia mama sudah duzi dah bemu lah mama rasa lalu nama duzi dah bemu tu yang lalu nama duzi dah bemu tu yang bemu beli apa beli dan nak mama rasa kalau di beli lah asalnya jadi jual lah jual lah kau yang beli jual lah era yang bulan se aje niaga abis dia hanya ada ku Aje jizong di wini pada belong tuza, kalau mama rasa. Aje jizong di wini pada belong tuza, aje wini pada belong di semua. Payah mado nampak ni surat nana pada ulang na biar leluar me. Nampak ni nana pada ulang na payah mado biar leluar di semua. Tahu nampak dusri dah biar leluar me. Tahu nampak dusri dah. Cuma dia, le nampak apa yang dia lalu yang ni, contoh ya, mama rasa, kaya abi dia hanya ada ku, bulan se anjing dia sudah anjing ku cak, anjing juga tiga cak di pebela suruh je, nampak dia sudah wuni pada pe, anjing juga, cium lah, kaya nampak dia sudah wuni pada pe ju, cowok naik wuni pada pe kan, lu dua orang, tu saja ni, no, mama rasa, era yang, kubia cari pe lebar mah. Wini pada be nama dia nana pada ulang nabi nama ni dusri jabi nama tu abaya be nama le ari beji leba mal ari yang macam dia kana balu naru luna sudah pudu yang zadwa ayu nani atu sampai tu pilih bawa ni baru ya pilih bawa ni Era tiang kami dah coba kerja sama ada beliau luang jual. Kudai dan melu si, kudai dan pelajar lu si, beliau dah jual si lu si mana? Lu ni mau lah. Karena dia lu si ajang si. Dah tahun jauh si akang ni. Beliau wayang kasih cara sudah dia polong sensa basi si ajuh ngalu. Teme tong lesu nama dia dah bila beli biar dia. Lepas lesu dah beli kalau ini mana asalnya jiu ni dia. Kau ni sekali dia set ni dia, pada malam nampak dia sudah betul di semua ni, lalu dia sudah tidur me, na, mama rasa. Ada canggung lu belu ni nama melukan nama biji liba awal. Ari biji liba di, jaga mini piambi senyen jilu, asli nyali polu, toro jauh siapa kamba belu, suruh si, ari biji liba ga, kau ni jo lu doang cuza jali, na, mama rasa. Kau ni jo lu doang cuza dia diama. Ayo je, ayo kan, lesin cuba nelang ala enai are, lawan melan lesi, luaran degu tetap lali ne, sanyang tanda cuba melan lesi, hala, mana rasa, eraja, luaran degu tetap ne, sanyang tanda cuba di lusin jalusin lele, eri biji liba luar lojang diulo, tayah balik di penan semawe, na, mama rasa, ada penan ku, jamak jepene seka lalu cie. Aku jual dari biji liba lah. Gunung juk macam libol. Macam kalau nak jual suai biji liba ngaruh logo. Terkejut juji ni sekarang usah lagi. Hala, mama rasa. Dah nak jangan ada pergi kalau uli suruh. Kena pergi ni. Dah kena jadi biji liba lesat dah bio. Dari ubu atwet ni cari semua. Biji liba dengan lu ni sekarang langau surat akan bersejak surat. Alit yang pun alung ngaya lah ya.
တင်နာရှင်အတိုင်းတင်နာရှင်အတိုင်းနံပါတ်ရှင်အတိုင်းကပထမရှိမှုဆိုဘေးကြီးလေးကအရင်ပြဘေးကြီးလေးကပြပြီးတဲ့အခါကျတော့မာရန်တို့ရောက်ကြရကိုရောမြပြိဋိဘံစာယီပါနီးမှာမှာကြတော်မူတဲ့စကားတော်ကိုမှာရန်တော်ခေါ်တယ်။ဒါဘေးကြီးလေးကအရင်ပြပြီးတော့မှာရန်တော်ပြဒီလိုပြုရှင်နဲ့ပြီးသွားဒီလိုလို့တင်နာအခုအပြည့်ပြန်ဖွင့်တဲ့အချိန်မှာဘေးကြီးလေးကကိုပြလို့9ရက်လိုက်ရတယ်။အဲဒီချိန်ကရှာပြီးတော့သူပြိတ်လာခဲ့တာဒီ4လကျော်ရှိတယ်ဒီတော့ခုအဆင့်တိုင်းကြကြဘူးဆိုတော့အခုမာရန်တော်အခန်းရောက်ပေါ့နော်မှန်ပါတယ်ဆရာဒီကြီးကတော့ပြရပြီးကြီးဒါကြီးတော့ခုဖွင့်မှဝင်လိုက်ကြတဲ့လူတွေများအတွက်ဆိုတော့ဒီကြီးကမနာသေးဘူးပေါ့နော်မှန်ပါတယ်ဆရာအဲ့ဒါမနာသေးလို့ရှိရင်လည်းနာဘူးတဲ့သင်္นานသားအဟောင်းများထံမှာတစ်ဆင့်နာယူရပေါ့ဒီကြီးကဆိုတာဘာခေါ်လဲဒီဒေကြီးလေးကရှင်းရစွာချပြီးပြတာလည်းတခြားဟုတ်ပါဘူးဒီငါအားလုံးတော်သူဘုရားဘာသာဝင်ဗမာလူမျိုးမြတ်စွာဘုရားကိုရောမြတ်သာသနာတော်ကြီးနဲ့ဆက်သွင်းမှလာပြည့်တဲ့အခါမှာဘုရားဒီလိုပဲနေပြီးဒီလိုပဲပြေးကြမလားဘုဟုတ်လက်ရှိအခြေအနေနဲ့တိုးပူပြီးတော့သာသနာနဲ့ပြည့်ရဲ့ဒီကျိုးကျုံကျိုးနတ်တဲ့အနေနဲ့ပြေးရမလားလို့ဒါလေးကြီးနားလည်မှုရှိအောင်ဝေဖန်တတ်အောင်ပြီးတော့မိမိလက်တရားဖြင့်ကျုံကြည့်နေတဲ့ဘေးကြီး၄ပါးဆိုတာပါရီလဲအခုတော့ဘေးကျင်းတယ်လို့ကြီးကျင်းတယ်လို့ဆိုပြီးတော့ကိုချမ်းသာစိတ်ချမ်းသာနဲ့ကြောက်ကြမဲ့ဆိုတာလို့လူလောကလူရည်လေးဖြစ်လာတော့မိမိတို့ရတဲ့အခွင့်အရေးမှာအပြည့်သုံးပြီးတော့ပျော်သူနေကြကျောင်းမှမတိလာမှမတိရှိရည်လည်းမတွေးတတ်ဒီလိုဖြစ်ပြီးနေကြလို့သာသနာနဲ့ပြည့်တဲ့ကျုံတဲ့အခါမှာပြည့်ဒီအပညာမျိုးလေးတွေပေါ်ထွက်လာအောင်ဒီတရားကိုကြိုးစားခြင်းအောင်အားထုတ်ခြင်းအောင်လူလားခြင်းအောင်ဆိုတဲ့အနေအချင်း၆လဲ၆ညောက်လဲညောက်စီလိုပေါ့ဒါကြောင့်မြတ်စွာဘုရားကိုရောမြတ်ဆက်ရခြင်းဟောကြားတော်မူတော့ဒီမှာလူတကာတွေမှာကြောင်ကွင်းလို့မလွတ်နိုင်တော့ဘေးကြီးလေးပါရှိတယ်လို့ဒီဘေးကြီးလေးပါချပြအဲဒီဘေးကြီးလေးပါကိုအတူတူရဲ့ခွဲစိတ်ပြီးတော့အထုတွေရတာနဲ့ရှင်းလင်းအောင်ပြလိုက်တော့လူတွေလည်းဖြစ်လက်ဆက်တတ်တဲ့တို့မှာဘေးချင်းကြီးချင်းဆိုတဲ့အနေနဲ့အမှုနဲ့အမှန်တော့နေလာကြတာမဟုတ်ပါဘူးလေဘုမတိလူလာတို့မှာပတ်ဝန်းကျင်မှာမလွတ်တာအောင်အမြဲကာရှိနေတဲ့ဘေးကြီးလေးပါရှိပါပဲဒီဘေးလေးပါမလွတ်ကြကာလပါလို့လည်းတို့သံဃာအဝတ်တို့ကလွတ်ကင်းကြလည်းမရှိအပေကြီးကလည်းပြီးလို့မလွတ်ပါလားလို့သမဏကြောက်ကြကောင်းပါလားဆိုပြီးတော့ဒီဘေးကြီးလေးပါကပြစ်ကျင်လွတ်ကျင်နဲ့စိတ်ဓာတ်ကြီးပေါ်ထွက်လာဒီဘေးကြီးလေးကအရင်စယူပြအဲ့ဒါ၆တယ်ကိုအမှ6တန်းကတက်မကြောက်ကြောင်အကျမ်းပါ6တောင်ကိုဆရာကိုယ်တော်နဲ့ဟောတော်မူတဲ့အတိုင်းဒါကြောင့်ဘေးကြီးလေးပါကြီးအပြင်အပြင်ဝိနိပါဒဘေးနာနာတ္တဥလောကနာဘေးဒုစရိယဘေးအပါယဘေးအဲဒီ၄မျိုးလေးကရှိတဲ့တဲ့ကနံပါတ်1ဆိုတဲ့ဝိနိပါဒဘေးရဲ့အတိတ်လေလေပတ်ပတ်ပြီးတဲ့လူတယောက်ဟာဖြင့်ဘုရားကိုယ်မှာလက်ကင်ကောင်းတစ်ခုအာဟုတစ်ခုဆိုတဲ့တရားမရရင်မဖြစ်ပါဘူးဆိုတဲ့အတိတ်ကိုပေါ်လာအဲဒီခါကြလာတော့မှဟိုအာဟုလောက်တဲ့တရားတော့ရှားအောင်ပါပဲစိတ်ထဲမှာဒီလိုဆိုပဲမြဲယုံကြည်ပြီးတော့တရားရှာခြင်းနဲ့စိတ်ဓာတ်တွေပေါ်ထွက်လာပြီးမှတရားရှာတော့တရားရကြတရားရပြီးတော့ဝမ်းဖြစ်တာပဲဒါပဲလေးရတကားပိတ်တာအဲဒီလိုစစ်စီခြင်းနဲ့ဌာနအနေအချင်းပြင်နှံ့ကပြတဲ့လမ်းစဉ်ဟာရှိမစွတ်ဘေးကြီးလေးပါအရင်ချပြီးပြပါလေဒါကြောင့်ဒီဘေးကြီးလေးပါရဲ့အဓိပ္ပာယ်ကျေဝုံနဲ့ယခုကြတဲ့အချိန်မှလိုက်ကြတဲ့လူတွေများပြီးနားမလဲခဲ့တော့နာပြီးသားပုဂ္ဂိုလ်များထံမှာတစ်ဆင့်နာယူကြပါအဲဒီဘေးကြီးလေးကအခြေခံထားပြီးတော့ဒီဘေးကြီးလေးကလွတ်ကြောင်းကြွကြောင်း
အတိတ်ဆိုကြပါစို့နံပါတ်1ဆိုတဲ့ဝိနိပါဒဘေးဟာဒီပြီးချမ်းတဲ့မှာလူငါငါတတ်တော်မှန်မှန်မများလာကြရလာကြကြရကြရောက်ကြရရောက်ဖြစ်ကြရဖြစ်ဒါကိုဝိနိပါဒဘေးကိုအဲ့ဒီကနံပါတ်1အရေးကြီးဆုံးလူတစ်ချက်မလွတ်လို့ရှိရင်ပြည့်နောက်ဘေးသုံးပါလွတ်ဖို့ခဲလူတစ်ချက်လွတ်သွားရင်နောက်သုံးပါလည်းလွတ်ဒါကြောင့်နံပါတ်1ဒီဝိနိပါဒဘေးအဲ့ဒီဝိနိပါဒဘေးကပြည့်မလွတ်ပုံလေးတွေလည်းတော်တော်ကြီးစုံနေပြောရကြရပါပြီလူငါငါတတ်တော်နာပြည်ပြီးအခြားမဲ့နဲ့လာရာဂတိ၅မျိုးရှိတယ်နတ်ပြည်လည်းရောက်တတ်တယ်လာတတ်တယ်လူပြည်လည်းလာတတ်တယ်တိရစ္ဆာန်လည်းဖြစ်တတ်တယ်တိတ်တယ်လည်းဖြစ်တတ်တယ်ငရဲလည်းလာတတ်တယ်ဒါဂတိ၅ပါးပေါ့ဒါကြောင့်ဇီဝဂတိပေတဂတိမနုဿဂတိတိရိစ္ဆာန်ဂတိနိရိယဂတိအဲဒီဂတိ၅မျိုးမှာသူတူစဉ်သွားလဲပြေကြရဲ့ပြင်သူသွားခြင်းဟာသွားတယ်သူဖြစ်ခြင်းဟာဖြစ်တယ်သူကြခြင်းဟာကြတယ်လို့ဒါဗျံပရာကြတဲ့ဘေးလို့သူခေါ်တာအဲ့ဒါနားလည်ထားကြအခုမှလိုက်ရတဲ့ပုဂ္ဂိုလ်များလဲစဉ်းစားပါဟုတ်လားမဟုတ်လားဟောလက်ဆက်တော့ကိုယ်သိရချမ်းမယ်မှာသွားကြလာကြဂတိကငါးမျိုးရှိပါပဲဒီဝရတိနတ်လည်းဖြစ်ခြင်းဖြစ်တာပဲသေတဂတိစိတ်ဓာတ်လည်းဖြစ်ခြင်းဖြစ်သွားတာမနုဿဂတိလူကြီးလည်းဖြစ်တာတိရစ္ဆာန်ဂတိတိရစ္ဆာန်လည်းဖြစ်ခြင်းဖြစ်တာနိရိယဂတိငရဲလည်းလာရင်လာတာပဲဟောဒီ၅မျိုးမှာသူဖြစ်ခြင်းဟာဖြစ်သူကြခြင်းဟာကြသူရောက်ခြင်းဟာရောက်အဲ့ဒါဝိနိပါဒဘေးကိုအဲ့ဒါကိုယ့်ကိုပြန်ပြီးတော့ဘေးကလည်းထုတ်ကြည့်စစ်ဆေးလည်းကြည့်ဖို့နေပြီးဒီဂတိ၅မျိုးမှာဘယ်သွားမှာတော့မေးသာသနာတဲ့တော့ပြည့်ကျုံနေကြပြီလို့ဒါရဲ့နေပြီးရဲ့ဒီ၅မျိုးတော့ဂတိဘယ်ဒီသွားမှာတော့အဲ့ဒီ၅မျိုးတော့ဂတိလည်းပဲကောင်းတဲ့ဂတိနဲ့မကောင်းတဲ့ဂတိခွဲလိုက်တာနှစ်မျိုးထွက်လူဂတိလူဂတိဒုဂတိလူဂတိဆိုတာလူဖြစ်နဲ့နတ်ဖြစ်နဲ့ဆိုတာသူဂတိခေါ်ကောင်းသောဂတိစိတ်ဓာတ်ဖြစ်နဲ့တိရစ္ဆာန်ဖြစ်နဲ့ငရဲကြမယ်ဒါဒုဂတိခေါ်ကောင်းတဲ့ဂတိမကောင်းတဲ့ဂတိနှမျိုးခွဲတော့ဒီလိုထွက်လာကြံပေါ့နှမျိုးထွက်လာကြံပေါ့အဲ့ဒီကောင်းတဲ့ဂတိမကောင်းတဲ့ဂတိနှမျိုးရှိတဲ့နေ့ကနေပြေသွားမှာတော့ကိုယ့်ကိုယ်ပြန်စေတန်းထုတ်သားမှာလေကြရလားလို့မေးတချို့တော့ကိုယ်တည်းယုံကြည်တယ်ငါဒီတော့အပယ်လေးပါမလားဘူးငရဲတိရစ္ဆာန်တိတ်တာအတူတကယ်ဆိုတဲ့အပယ်လေးပါမလားဘူးမဟုတ်ချလူကောင်းနာကောင်းတော့ဖြစ်မှာပဲတဲယုံကြည်ယုံကြည်တော့တဲ့အာကုလောက်တဲ့တရားများရရဲ့လားလို့တတိနေတဲ့တရားခေါ်တတိနေတဲ့တရားခေါ်ရောဒီတရားမျိုးရပါလားတောင်းခံရပါလားတောင်းခံမလားလို့ကိုယ်လည်းကိုယ်ပြန်ဆန်းစစ်ကြည့်မေးကြည့်ဒါကြောင့်အဲဒီလာရဂတိ၅ပါးမှာသိပြီးချမ်းမဲ့မှာသူလာခြင်းဟာလာတယ်သူသွားခြင်းဟာသွားတယ်သူဖြစ်ခြင်းဟာဖြစ်တယ်သူရောက်ခြင်းဟာရောက်တယ်လို့အဲဒီဝိနိပါဒဘေးကြီးကပြည့်မလွတ်ကြလို့ပြေတော့ဘာလို့ကြဒီလိုဘလူးတည်လူမိုက်သေးလဲဒူဒူပဲလူလိမ္မာသေးလဲဒူဒူပဲပညာရှိသေးလဲဒူဒူပညာမဲ့သေးလဲဒူဒူပဲလူစင်းသေးလဲဒူဒူပဲလူချမ်းသာသေးလဲဒူဒူပဲရုပ်ဆိုးတဲ့လူသေးလဲဒူဒူရုပ်ဆိုးတဲ့လူသေးလဲဒူဒူပဲနာမည်မကြီးတဲ့လူသေးလဲဒူဒူပဲနာမည်ကြီးတဲ့လူသေးလဲဒူဒူပဲသခိုးညာသေးလဲဒူဒူဘိန်းစားသေးလဲဒူဒူပဲတကယ်လူကုန်နာသေးလဲဒူဒူပဲ30ဘုံပုထုဇဉ်ဘွားနဲ့ပြေကြရဲ့လေးကြီးဒါမျက်မြင်ကိုယ်ရရဲ့ဒီငါကြီးကြီးတော်လေးလျှောက်ကြည့်သေလားဆိုမှပြဒါလို့ကာလင်ကတဏအတိမကြဘဝတစ်ပါးကိုပြောင်းသွားတော့ဒီသက်ချဒုရိချဒါဤကာလင်ကတဏအတိမကြဘဝတစ်ပါးကိုပြောင်းသွားတော့မရေမရရဲ့ဒီသက်ချနဲ့ချအတိမကြဘဝတစ်ပါးကိုပြောင်းသွားတော့ပုဂ္ဂိုလ်အရီမန်းကိုလူတန်းတယ်ဆိုတာဒါမတကဘတ်ကိုဖွင့်ပြကြတယ်သိပြကြတယ်အဲ့ဒါမှလည်းဆိုတော့ဟောဒီသေတဲ့ပုဂ္ဂိုလ်ကအတိမကြဘူးတဲ့စောစောကပြောထားတဲ့ဂတိ၅မျိုး၅စားရှိတဲ့အ ਨੇ ကလူဂတိရဲ့လာသလားဟဲ့ဒုဂတိရဲ့လာသလားဟဲ့
အတီးကြဘလူးမှမဆုံးဖြတ်နိုင်တော့ဒီကနေပြီးတော့ညော်မှန်းယိုရမ်းပြီးတော့ဆေးဒီကိုယ်ကြီးချီမမြက်လက်မြဲပါပြီလူစုအတွက်ကြီးမှန်းပြပြတူတာကုလူကမလို့ဒီပုဂ္ဂိုလ်မတည်ရင်တော့သူကိုယ်တိုင်ကြိုးစားသွားတာလည်းများပါဒေဝီတိကြိုးစားသွားတချို့လည်းဒေဝီတိကြိုးစားသွားတော့စိတ်ကြလည်းစိတ်ကလည်းမချလို့ကြံတဲ့ရှင်မျိုးသားချင်းများကပြည်သေးတဲ့နောက်မှာတခါချပြီးတော့သူ့အတွက်ကုလူရည်ရွယ်ပြီးလို့ရပြန်တယ်လို့ပြီးရပါလိမ့်အမြတ်တာပေးရဘလူကြီးဘဝရမဲ့အတွက်သူကုလူကောင်းမှုပြုရဟဲ့အဲ့ဒီကုသိုလ်အမြဖြစ်ရသွားတာဒီတာရိမောရဏခေါ်ရဲ့အဲ့ဒါဖြစ်ရသွားတာဒီကဘယ်ဘုံမှမသိအပေလူကပဲလာနေကြလားလူကောင်းနာကောင်းပဲပြန်ဖြစ်တယ်ပြောတာပါမပြောနိုင်လို့အတီမကြလို့ရနေမှန်းပြီးတော့မျောမှယိုရမ်းပြီးတော့အမြတ်တမ်းပေးရအဲ့ဒါဒီကပေးရတဲ့အမြတ်တမ်းကုသိုလ်ကောင်းမှုကိုတိုက်ဆိုင်တဲ့ဘဝတာရိမောရဏခေါ်ဆိုနေတဲ့ဘဝမျိုးနဲ့ဖြစ်နေလို့ရှိရင်လည်းခမရဟိုကနေပြီးတော့သာရိမောရဏခေါ်သာရိမောရဏခေါ်တော့အဲ့ဒီကုသိုလ်ထောက်ပံ့ပေးပြီးတော့သူ့လည်းပဲနတ်ပြည်လို့ရှိရင်လည်းကြီးကြီးဥစ္စာတိုးတက်သွားတယ်နတ်တွေပြည့်ပြီးမင်္ဂလာတိုးတက်သွားတယ်တနည်းအားဖြင့်ကျမ်းလောက်တဲ့စိတ်ဓာတ်တို့သောသောပြောတဲ့အတူကဲတို့နတ်တို့တစ်ဆယ်ကတစ်ဆယ်အားဖြင့်ပြောကြလို့မိမိတို့သာရိမောရဏခေါ်ဆိုနေတဲ့ဘဝမျိုးရောက်ရင်လည်းအဲ့ဒီကုသိုလ်ထောက်ပံ့ပြီးတော့ပြုံးနေစီပြတ်သွားတယ်အဲ့ဒါကြီးဒီတော့သောသောပြောတို့လူကြီးတွေဉာဏ်ကြီးဉာဏ်ငယ်ရေးကြမလို့ပါဘူးလူချင်းလူချမ်းသာရေးကြမလို့ပါပညာရှိပညာမဲ့ရေးကြမလို့ပါလူဂုံရှိဂုံမရှိရေးကြမလို့ပါဘလူတေတေပုတ္တိရှင်ဘဝနဲ့ပြေလားဆိုမှပြအဲ့ဒီပြေပြီးအချမ်းမဲ့မှာဒုက္ကတိလားဒုက္ကတိလားလို့တစ်ဖြစ်ကြမပြောနိုင်တဲ့ပြေခြင်းမျိုးဖြင့်ပြေတာဒါဝိနိပါဒဘေးခေါ်အဲ့ဒီဘေးကြီးကတကယ်အေးသွားအောင်တကယ်ကျွတ်သွားအောင်တကယ်လွတ်သွားအောင်တကယ်စိတ်ချရအောင်ဒါလုပ်ကြမလဲလို့ဒါတောင်းတူဒါရဲ့လုံကြီးမရှိလို့လားဆိုဘုရားကိုရောမြတ်ရှင်းမြင်သွားတာတတ်တော်များအတွက်တဏှာတစ်ဖြစ်ထုံးမာသွားတဲ့ဒေသနာကြီးအများကြီးတဲ့လမ်းစဉ်တွေအများကြီးဒါငါတို့ဒီမှာလူတကာတွေကမသိဟာဘုရားကိုယ်တော်ကဂရိမမြဲဘူးပဲပုရိသေဝါနဲ့ပြင်ဂရိမမြဲဘူးပဲဝိနိပါဒဘေးကြီးပြင်းလို့ဘူးပဲလွတ်ချင်ဒီလိုလို့ကိုယ်တော်ကကြိုထုတ်ပေါ်ပြီးတော့သနာတော်မူပါတဲ့ပေါ်ကြတဲ့ဒေသနာလမ်းစဉ်တွေရှိအဲ့ဒါဒီသူငါလူကရုပ်တွေကနားမလဲတော့မျက်စိလေးကလဲကလဲနဲ့ဒီဟာဒီကြလေရက်ကလေးဆန်းရဖြစ်လာလေရက်စီလေးပေကလာနဲ့ဟိုအားကိုမလို့ဒီအားကိုမလို့နဲ့ပုဂ္ဂိုလ်ကကိုယုံသားကြမရှိကြောက်အားတွေပိုးအဲ့ဒီကကြောက်အားတွေပိုးပြီးတော့ရက်ကလေးဆန်းပြာနဲ့ကြောက်လှလှနဲ့ပြေးလေးပိုးထိုးကြောက်လှလှနဲ့ပြေးရပိုးထိုးရဲ့ရဲဝေါနဲ့တီရီတတ်နဲ့ပြေးရကြတော့သူ့နဲ့အာဟုလို့တရားရှိကြတော့မတွေးမွေးသေးတဲ့ခေါ်တရားမျိုးကြမတွေးမွေးသေးတော့အပေရနဲ့ကြောက်သူ့နဲ့အာဟုလို့လက်ကင်ကတရားလည်းရတာတော့ဘယ်နဲ့နည်းအပေလေးမလာနိုင်ဘူးကောင်းရာသုပတိတာလာရရှိတယ်ဆိုတဲ့လက်ကင်ကောင်တရားတစ်ခုရှိတာအာဟုကြအဲ့ဒီဒါပဲအဲ့ဒီအာဟုလို့တဲ့တရားကောင်းတစ်ခုကိုတို့လူကြီးရကြပါစေလို့စေရနာကောင်းတဲ့ဒီတင်နာကြီးကိုရိုးသားစွာနဲ့ပြီးခံပြီးတော့ကိုလိုပဲအောင်းလို့ဒါကြွားရလည်းဟုတ်ပါဘူးဘာနဲ့ဘာပူကြမှာလည်းကိုမပြောပါဘူးမိမိကိုယ်တော့မိမိယုံကြည်ကြတယ်ငါဂရိရဲတဲ့အရှင်တန်းတော့ရောက်တယ်သုတိဘွားတော့မလာနိုင်ဘူးအဲဒီလိုယုံကြည်တရားလျော်စွာလူများကိုလည်းသနာပါပြီ၎င်းဘုရားသာသနာတော်နဲ့တွေ့တဲ့ကျုံတဲ့အခါကြီးမှာအပေဆိုးနဲ့မပေကြပါဘူးနဲ့စိတ်ထဲမှာဒီစေရနာအရင်ထားပြီးတော့ဒီစေနာကြီးကိုစတဲ့ကြိုးတော်ပြီးတော့ဟောပြောပြတာလာခြင်းဖြစ်ပါလေအဲ့ဒါယုံကြည်ရဲ့ပုဂ္ဂိုလ်များဆိုလို့ရှိရင်စိတ်ကောင်းစေတနာကောင်းထားပြီးတော့သမာဓိရရနဲ့နာကြစေခြင်းနဲ့မယုံကျက်တဲ့ဆိုတဲ့အနေအချင်းမနာပါနဲ့နာကြလည်းမလို့ပါဘူးယုံမှမယုံပဲနာရဲ့အပူပဲဒါကြောင့်
တကယ်ပြောသွားတယ်ပဲတို့ဝိနိပါဒပေပြီးချမဲ့ဂတိ၅ပါးဒုက္ခတိဒုတိသမျိုးရှိတဲ့နေ့ကဒုက္ခတိဘဝအပယ်လေးပါးတော့လုံးဝတကားပြီးသုက္ကတိဘဝကလည်းလာရရှိတော်ရဆိုတဲ့မင်းကောင်းနာကောင်းကိုတကယ်ပြင်းတယ်လို့တောင်းခံထားရင်တို့ကငင်းကြမလို့ဘူးပဲဝမ်းမန္တတာနဲ့အာရပါနဲ့လိုက်နာဖို့ပဲရှိတာပဲဒါစိတ်ကောင်းစေတနာကောင်းတွေထားပြီးတော့ကြည့်ကြကြနဲ့မိမိရရနာစီခြင်းပါတယ်အဲ့ဒါဘလူရဲ့လိုက်ရကကြီးမှစားပြီးတော့ဒီလိုနေခြင်းနဲ့အမြ7 နှစ်လုံးလုံးကြီးအပင်မဆန်ဟောနေခြင်းမဟုတ်ပါဘူးတချို့လက်ဆောင်လည်းမစားပါဘူးယူခြင်းလည်းမပါပါဘူးတဲ့မြစ်တတ်စင်စင်ကြဲကြဲသားရှင်ထားပြီးတော့ပြနေတဲ့သင်္นานမှာအဲ့ဒါပြောရခြင်းနဲ့ဂုံပေါ်တာမဟုတ်ဘူးကမောက်ကမစကားပေါက်ကြီးအလုံးမများလုံးလုံးဒါကြောင့်တော်ပြကြီးလည်းအမိတ်ရှိပါရဲ့ဒီသင်္นานလူ3000ကျော်ဆိုတော့မင်းတပည့်ကြီးမှတ်မနေနဲ့အတူရှိတိုင်းနေတဲ့ပုဂ္ဂိုလ်လည်းပါတယ်စမ်းနေတဲ့ပုဂ္ဂိုလ်များလည်းပါတယ်အပြည့်ဆရာလို့တဲ့ပုဂ္ဂိုလ်များလည်းပါတယ်မင်းဟောတဲ့တရားကိုတကယ်ယုံကြည်လေးစားတဲ့အနေအချင်းတကယ်လူလားလို့နားတဲ့ပုဂ္ဂိုလ်လည်းပါတယ်ဘုရားကဘင်းကြီးကပါတယ်လို့အမိတ်ရှိတဲ့ယုံနေကြီးပါတယ်တော်ပြညာအမိတ်မရှိခြင်းနဲ့ဒီလိုလိုစိတ်ထဲမှတ်ပါဒါရဲ့အဲဒီလိုကိုမယုံကြည်နဲ့မယူထမ်းပေါ်ကိုယုံကြည်နဲ့ယူထမ်းပေါ်သူတော်ကောင်းတရားဟောနေတဲ့ဥစ္စာပဲအဘာကအတူရှိတိုင်းကြလည်းမလို့ဘူးအပြည့်ကြာကြလည်းမလို့ဟောတို့ကြရဲ့ဒုယူဖို့ပဲရသော်ပြကိုရောညာတုတ်တော်ဟောတဲ့ဒေသနာရှိတီကိုဗမာလူနားမလဲလေအောင်ပြီးခါပြီးကြတဲ့သူတော်ကောင်းတရားပါလားစိတ်ထဲမှာသူတို့လည်းအောင်းမိကြအဲ့ဒါမှလည်းတရားလေးရတာပါလေအမှန်စင်စစ်မယိုးသားတဲ့စေတနာနဲ့လားနာပြန်ရင်ဒီကဟောသွားတဲ့သဘောအတိတ်ရဲ့ဘေးထားလို့အပြစ်တွေလို့ရပါမလို့ဒီနေရာအပြစ်တွေ့ပါမလို့အပြစ်ရှားတဲ့အနေအချင်းရှားနေရင်ဒုလူကြီးတရားရဖို့ချင်းတရားလည်းဘယ်တော့မှရအောင်တရားမရတဲ့အပြင်အကုသိုလ်တွေကအများကြီးဖြည်းဖြည်းနှိမ့်ဆက်အိမ်မှာထိုင်းနေအကောင်ကအဲ့ဒီလာပြီးတော့အကုသိုလ်တော့မလိမ့်ကြဘူးအမှန်တရားဆိုးတဲ့အပြင်မျိုးပေါ့ကြောက်เสียရလေသင်္นานကောင်းဒါကြောင့်စေရနာယူသားကဖြည်းဖြည်းသွားနဲ့ဒီကပေါ်ပြောသွားတဲ့သဘောလေးကြီးမမိအောင်မသိအောင်သောသောတောင်းကနဲ့ပြေးထားတဲ့သဘောလေးကြီးပြေးကြမှတ်သားပါအပေလေးပန်းတကားပိတ်တဲ့အဆက်အတန်းကိုရောက်အောင်ပို့ပေးမယ်လို့ရက်တောင်းခံထားတာဒီရိုးတဲ့တန်းခေါ်အဲ့ဒီတန်းရောက်ပို့ပြီးတာအဲ့ဒီတန်းရောက်အောင်ပို့ပြီးတော့ကကျိုးစားတဲ့ပုဂ္ဂိုလ်ရောက်လိမ့်မယ်ရက်သင်ပေးတဲ့အတိုင်းနားလည်တဲ့ပုဂ္ဂိုလ်ရောက်လိမ့်ဉာဏ်မီတဲ့ပုဂ္ဂိုလ်ရောက်လိမ့်ကျိုးလည်းမကျိုးစားဘူးမှတ်လည်းမမှတ်ဘူးနားလည်းမနာယူဘူးသံဃောရအနေအချင်းအပြည့်ရှာလို့တဲ့စေရနာဇိုးနဲ့ဆိုဘယ်နဲ့ရရောက်လို့ရက်လျောင်းတောင်းခံမတော့ရအဲ့ဒါပုဂ္ဂိုလ်ကိုတဏှာလို့ရှိအပေလေးပါတကယ်တခါပိတ်တဲ့တန်းမြရောက်လို့တို့လက်ခမောက်ဖတ်တဲ့ဟဲ့အမနာဝန္တာကြကောင်းရဲ့တို့ကိုတို့မဆုံးပြတဲ့ဘဝဇူးကြီးရဲ့တို့တည်းအပေလေးပါလားမလားကောင်းဝတုတိလားမလားဆိုတော့တို့လည်းမပြောနဲ့တို့မိကလည်းပြောနေရှင်ပညာတိလည်းပြောနေဘလူးမှမပြောနဲ့ငါကူလည်းငါစိတ်မချအဲ့ဒီဘဝဇူးကြီးနဲ့အပေဇူးကြီးအပေမျိုးတွေမပြေရပဲနဲ့တကယ်ကိုပဲအပေလေးပါလုံးလုံးလျားလျားတကားပိတ်ပြီးငါတော့ကောင်းရာဒုက္ခတိတဲ့လာရရှိတော့တယ်ဆိုတော့အစ်မျိုးကိုရောက်အောင်ကျေတင်ပေးနေတဲ့သင်္นานပါလို့ဒါကြောင့်စေရနာယုစိတ်ရိုးလေးတွေနဲ့စေရနာကောင်းစိတ်ကောင်းလေးထားပြီးတော့မှတ်မှတ်သားသားနာကြပါဒါတင်နဲ့ဖွင့်နဲ့ဒီတိုင်းနဲ့တိုက်တွန်းလာခဲ့တဲ့သတိပေးလာခဲ့တဲ့အမှားမှအချိုလိုလေးပြင်မှာဆိုလို့အကျိုးလူလို့လာပါတယ်အပြစ်တွေရမှလည်းဆိုးပါတယ်ဒါကြောင့်အကျိုးလူလို့လာလို့ရှိရင်လည်းပဲအကျိုးတကယ်ဖြစ်သွားအောင်စိတ်ကောင်းကြောင်းထားကြပါဒါကြောင့်သင်္นานပြီးရှေ့ဘီကြီးလေးပါအရင်ပြဘီကြီးလေးပါအရင်ပြတော့သောသောပြောသူတွေလူများဟာဝိနိပါဒဘီကြီးကတကယ်ပြည့်လို့တဲ့နေပြီးဘယ်လိုနဲ့ရှိပါလိမ့်လီးနာဘယ်လိုရှိပါလိမ့်သူများကတောင်းခံတယ်အခုပြရတာဆိုရဲရသော်ပြကိုရောကြမှားရန်တော်လေးကိုရောညမှားကြတော်မူတာဘာမှားလဲပရိနိဗ္ဗာန်သံဃာကြီးမှားကြတယ်ဆိုတဲ့စကားအင်တာရေးကြည့်တယ်လို့ဘာထောက်ကြည့်ရတို့လူသားများထောက်ကြည့်ရလူသားများလည်းမိဥဖောက်တေဂာတိကြလားဆိုမှတေဂာတိသေးတဲ့မှာ
Mare Sura, a year a Jizo Mara, no? Mamma, Hogala, Mamma, Harry. The Gandhi says, Yore, a year a Jizo, so Logan, do a doing in Yara. The Gandhi, who one big gun, Yaha, now the Yini Aboma, the Gandhi, Maha, he, for you. Oh, you don't get another one, no? Mamma, you don't hear Madeganoa, South of Gitio, who did the Hari, a good Gandhi says, Maja, Boris, Amadan Tambusi, the no, Emana, Yuji, the no, losing an upline at the Yin, to the Luzua. To a photo for a Tumi by the Gandhi, your hair. Hogala, Mamma, a good do so Yaga Goronadia. Living in a Gavadi Barmy Tribute of Yajo, Juzara. No, dear la, not the one you like the Benejo. Not the one you do. You is not the one you do. No, dear Garo. Do me that you leave water. They by you as a yard, no? Mamma, yeah. But you shall out. Yavida neighbor, you son of them, you get it. Yavida neighbor, you or son of them will be there now. Living in a Gavadi. Barmy Tea. At a living in a Barmy Tea, your Payajon Juza. Payajon Juzara, living in a Gavadi, Barmy Tea, your Payajon Juzara, Kuronia Adulam, Hoba. For good. Kuronia Adu, do it as a big warrior, neighbor, Wimama, one neighbor, Jimabo, but you are Davi, Uronadia, living in a Gavadi. Neighbor, Yavida, Yavida to the neighbor, there was one of them who would live in the Gavadi, Barmy Tea, or Payajon Juzara. Marobinari, Dubala, Matinjaula, Egla, Imare, Karuna, Tada Mahadagara, Maduna, or Satuan Yapon, Titi on Fanar. I live Canara with a Kuronagia. Ayaji Yalu lives in an hour, Javina Galabalo, not the one that will say, and you choose up on the same house here. Now, so get a friend of Sangani Jaro. Majaro Mude Sagaro, Kamana Yijiba, eh? And it's Majaro Mude Sagaro, a Yiji, a DJ, Nale, Station. Easily, Yaji, Lagoff Marando, who teach me Yaj in Tibare. I am Marando, the Carabia, the Modibo. Masmag and Yaga Kuronia, Preliban Sanga, who got the Cardia, no? Mamma, Preliban Sanga, who do a Tobadine. A bed there, so Lucia Bima. Yaga Kuronia, Preliban Saya, a Kayadoma. I did Preliban Sanga, Sevema, Alino Latuania, Jimwe Bago, Canaro, Bubaze. Majaro Mudo, Marando Zaro, Pima Topo, no? Mamma, Ioma, there is Marando, a baby with the car. Culture charge, we via. Culture charge, we ride the body, Lejo. Then on the radio, you say Yama. Marano, a baby, culture charge, we vanoma. Urone, Julia, Debo, Salu, Macumba, Lali. Pima B. Hold Mamma. A good one in the leisure of media, Pavia, Susan, Media, to do that. To me, I let it go, I put under Nagizal, the Mother Nagizal, Nagazal, Nagizal. So, if you mean I did a Buddha of Malibu, Ranaguma, Gugu, a cigar, that is, the Ubla Buddha Baga, loud, Luve Laja. No, Mamma, you are Mazadru, can I give you two cold, Bama, see you? Ayazura Loga and Yazumu do, Google Cigar at Davidi. Ayazura Paya, Hora Buddha Diamro do, Google Cigar at Nangarazai. Ayagura Pawala at Maro, the do, Google Cigar. Congezu at Bambi. Paya Jivi, the do, Gobala Jimmy, Hello Miare, now is out. Paya Jivi, a do, Gobala Miare, now. Then Aronia Jivi, a do, Gobala Miare, now. Now we are going to be less raw. Would you dandy love a Syrian area? Yadia Nanga Duma Wajila, beautiful Buddha Baza, for thy music, prophecy, no? Mamma, all I you see a big and harmony do. A could be Marano will culture you a dear woman at a budget. Amali Paya Jizu, the Adobo Salum Bakumbala.
တို့အမတန်ယူရမြလေးဘိုးပြည့်တုတ်တင်လာတဲ့ဆိုတော့မိကျေးဇူးဖာကျေးဇူးနဲ့တော့မနိုင်ကောင်းဘုရားကိုယ်တော်မြတ်ကျေးဇူးတွေကတို့ပေါ်များပါလားဟဲ့ဒီလိုသိတာဟုတ်လားမှန်ပါပဲဆရာဒီလိုသိတယ်တော့ဘုရားကနားမထောင်လို့ကျိုးမှလားမဖြစ်တော့ပါဘူးဘုရားပြစ်တယ်လို့ကျိုးမှလားမဖြစ်ပါဘူးဘုရားစွန့်လို့ရောမဖြစ်ပါဘူးဒီလောကကွယ်ငါပြောမယ်ကြီးရှိတဲ့လူတယောက်ရဲ့စကားကိုယ့်အပေါ်မှာလူရင်းမရှိအောင်ချင်းရောက်ထောက်ပံ့တဲ့ကျေးဇူးရင်တယောက်ရဲ့စကားဆိုပြီးမြေဝကြနားတော့တယ်နော်မှန်ပါပဲဆရာဒါရင်လားဆိုတော့မဟုတ်သေးပါဘူးကျေးဇူးလည်းပြန်ပြီးတော့ဆက်ကျင်တဲ့ဆန္ဒရှိကျေးဇူးကအလွန်တင်တာကိုဒီလိုပါပဲရသော်ပြကိုရမေကျေးဇူးတော်တွေတို့ဘောဘယ်လောက်များနေတယ်ဟဲ့အမှန်တကြီးမားတဲ့ကျေးဇူးတွေပါလားဟဲ့တို့တော့အသက်နဲ့မြပေးဆက်လို့ကုန်ကြမရှိပါလားဟဲ့ဟောဒီလိုသိလာတော့ဘုရားရှေ့ရပိုးပြီးတော့ကြီးညိုလားကြီးညိုပါလေကြာဘိုးလေးစားတယ်ဒါကြောင့်ဘုရားလည်းမစွန့်တော်ဘူးတဲ့အဲ့ဒီချိန်ခါကြတော့ဒီအပြည့်ညာကြီးပေါ်လာတဲ့အခါကျတော့တို့သင်္นานသားတွေလာကြမှာကွာဘေဘာသာကလာလို့ဆွဲခါမှာရလားမရပါဘူးဟောရင်ပြောဆွဲဆောင်မဆူထားနဲ့တစိုးလက်ဆောင်ပြီးတော့ရမရနိုင်ပါဘူးဒီလိုလက်ဆောင်ပြီးမရနိုင်ပါဘူးသိပြောနေတဲ့နဲနေတာမရမှာများတော့ပါပေါ်လို့မတင်နေငါတော့ဘုရားမစွန့်နိုင်သေးဘူးကွာနော်မှန်ပါပဲဒီတခါလာရင်ပြီးတော့အပိညာလေးတွေကအပေဘေးကတကယ်အေးပေါင်းဒီအပိညာလေးရလို့တို့မှာအပေဘေးကအေးပြီးပို့ငင်းပြီးပို့ဆိုတော့ဒီအပိညာရလာတဲ့တရားရဲ့ဂုဏ်ကျေးဇူးတွေမသိရဘူးသိလာပါဘူးဒီတရားသိပြီလို့နော်ဒီတရားနဲ့တွေ့ပြီလို့တို့မို့တို့မှာအပေလေးပန်းတပွားပွားနဲ့ခံရအောင်မယ်အမှန်တရားကြောက်စရာကောင်းတဲ့အပေဝဆင်းအပေဒုက္ခကြီးခံရအောင်မယ်အခုတော့ဒီဒုက္ခကြီးဒီမှာငါခွန်းလုံးကျွလွတ်ပါယူတရားကြောင့်နော်မှန်ပါပါဆရာဒီတော့တရားကျေးဇူးကိုဆက်လို့မကုန်နိုင်ဘူးဆိုတဲ့ကျေးဇူးတွေသိမလားဘူးလားသိလာပါတယ်ဆရာအေးအဲ့လိုသိတာနော်မှန်ပါတယ်ဆရာတခါလာရင်သံဃာကျေးဇူးကြကြတော့ဒီလိုပဲသံဃာကျေးဇူးဘယ်လိုပြင်မှာတို့သိလာတဲ့တရားအပိညာလေးတွေဒေရရပရိယတ်ဒီဒေရရဟုတ်ကဲ့လားမှန်ပါတယ်ဆရာတို့ဝိနည်းပြီးဓမ္မဆိုတဲ့ပရိယတ်သုံးပုံပြီးတော့ပရိယတ်တိရရတယ်ဒေရရပရိယတ်သုံးပုံရပါအေးပရိယတ်သုံးပုံရအဲ့ဒီပရိယတ်သုံးပုံခေါ်တဲ့ပရိယတ်ကြီးကိုဘုရားပြိဋိဘံစံပြီးတဲ့နောက်ခုနှစ်ပေါင်း2500ပြည့်အောင်ပေါ့ကွယ်တလုံးတစ်ပါးမှာသွင်းကြမရှိအောင်မပြောင်းမပြတ်အောင်မတိမ်ကောအောင်လို့အာသရိယပရံပရာပြိဋ္ဌာနိပြိဋ္ဌာတလက်မှတလက်ဆက်ပြီးတော့မပြောင်းမပြောင်းစောင့်ရှောက်လာတဲ့ကျေးဇူးတွေသင်္ဃာတော်ကျေးဇူးတွေပေါ်လာလားပေါ်လာပါဟုတ်ပေါ်လာဩကိုရောမြတ်များအာသရိယပရံပရာဆရာဆက်ပြိဋ္ဌာနိပြိဋ္ဌာတပည့်အဆက်တလက်မှတလက်ကမ်းပြီးတော့ဒီပရိယတ်ဒီမြတ်စွာဘုရားကိုရောမြတ်ခေါ်တော်မူတဲ့တရားတော်ဒေသနာကြီးတွေမပြောင်းမပြတ်အောင်ဆောင်ရွက်လာလို့စောင့်ရှောက်လာလို့ထားဆောင်လာကြလို့တို့ဒီအပြည့်ဉာဏ်ကြီးရပြီလေဒါဘယ်လိုဆိုတော့သင်္ကားတော်ကျေးဇူးကဆက်ပြီးလို့ကုန်ကြကြောင်းရှိသေးရဲ့မရှိပါဘူးဒီအဲ့ဒီခါကျတော့သင်္ကားကြီးညိုတတ်ပြန်ရောလို့နော်မှန်ပါတယ်